ကော်လံဘီယာနိုင်ငံအတွင်းကိုဗာနိုဗိုင်းကူးစက်မှုထိ ंछ ုံရေးတနင်္ဂနွေလုံးကိုယောဂခြေချုပ်နဲ့အသွာလာကန့်သက်ထားချိန်မှာချိန်ကြလိုက်နာတာတေချာစီရေးစစ်သက်ဟာလူနေထူတတ်တဲ့ဒေသအသွင်းနီလန်းပေါန်းဆုံးတုံးခဲ့ပါလေမလိုက်နာသူတွေကိုဒဏ်ငွေချမှတ်မယ်ဆိုတဲ့သတင်းစကားစာတော်တွေကိုရဟတ်ရှင်တွေပေါ်ကနေကြဲချခဲ့ပါလေအရင်လအနှောင်းပိုင်းကဆားတဲ့ယောဂခြေချုပ်အိမ်ွေးအုံးကာလောက်ကိုလဲအေပယ်လာ28ရက်နေ့အထိကျင့်သုံးရေးအနာတီစီဘို့တက်တန်းတတ်မှတ်ခဲ့ပါလေကန့်သက်အရာငွေထုတ်ဖို့နဲ့ မိဘကြောင့်တော့ပစ္စည်းတွေဝယ်ဖို့တအိမ်လူတစ်ယောက်သာအပြင်ထွက်ခွင့်ရမှာပါ။ကျမ်းမာရေးလှုပ်သားတွေစစ်တဲ့နဲ့ရဲတဖွဲဝင်နေ၊ကုံចောက်ဆိုင်၊စေးဆိုင်၊အစာတောက်ဆိုင်ဆက်ရုံနဲ့ဗန်တွေကဝန်တန်းတွေကတော့အိမ်ပြင်ကိုထွက်ခွင့်ရှိပါလေ။ဒါပေမဲ့လူတစ်ချို့ကလမ်းတွေပေါ်လျှောက်သွားနေပြီးကိုယ်တိုင်နဲ့မိသားစုဝင်တွေဘာရဲ့ကူဆက်ခံရမဲ့ Bé ကိုရင်းဆိုင်ရဲ့အများပြည်သူတည်ယူပို့ဆောင်ရေးစနစ်ကိုတုံးနေတယ်လို့ရဲတဖွဲကပြောဆိုပါလေ။ရဲကဒရီဘေးထုတ်ပြန်ချက်အပြီး ဂျောဂါခြေချုပ်စီးမြေမလိုက်နာသူအရောက်900ကျွဲကိုတယောက်အမေရိကန်ဒေါ်လာ135ဒေါ်လာစီတန်းရိုက်ခဲ့တယ်လို့သိရပါတယ်။အဲ့ဒီဒီသားမှာကိုနာဗာရဲ့ကုဆတ်ခံအရောက်1,500ကျော်ခဲ့ပြီးကုဆတ်ခံအရောက်60ကျော်တည်ဆုံးခဲ့ပြီးမှာငွေလဲသွင်းမြို့တော်နယ်တခြားမြို့တွေကသွားရဟဲရင်တွေနဲ့စာပြီးကင်းလှည့်ပြီးမှာပြည်သူတွေကလက်ခုတီးကောင်းချီးပေးခဲ့ပါတယ်ခင်ဗျာ။